ဘုရားသခင်ကိုရောကိုကျေးဇူးတင်တယ်အသင်းတော်မိသားစုများအားလုံးကောင်းချီးပေးတယ်မျိုးသမီးများကိုကိုရောကောင်းချီးပေးတယ်အိုးကိုရောပေးထားတဲ့ကောင်းချီးများပေါ်မှာကိုရောဘုရားသခင်ကစီးမကုတ်ပဲနဲ့ပြန်လဲပြီးတော့ကိုရောနိုင်ငံတော်အတွက်ရေရောစောနဲ့ပြန်လဲပါဝင်ခွင့်ပေးတော့ကြောင့်ကိုရောကိုကျေးဇူးတင်တယ်အိုးပါဝင်ကြတော့သက်တာတီးတီးနိုင်ကိုရောနှုတ်ကပတ်တော်လာတဲ့အတိုင်းပဲတိတ်လဲနှစ်လဲရှန်လဲလှုပ်လဲပြန်လဲပြီးတော့ကောင်းချီးပေးတော်မူပါအသုံးပြီးတော့ညာနိုင်လဲများစွာသောပျောက်ဆုံးဝင်များကိုဖမ်းဆီးစရာအကြောင်းဖြစ်စေတော်မူပါကိုရောကိုကျေးဇူးတင်တယ်ကျေးဇူးပြုတော်ဘုရားသခင်နဲ့အောပဲဆက်ပြီးတော့ကောင်းချီးပေးပါမယ်အကြောင်းကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုဆုတောင်းအနံပါရဖဖျားသခင်အာမင်မထိုင်တော့ဘဲနဲ့ကျမ်းစာတစ်ခါတည်းဖတ်ရအောင်လို့เนาะဗျာဒိတ်ကျမ်းခန်းကြီး7အငယ်30ကနေပြီးတော့မှ7ထိဒီနေ့ဆင်ခြင်သွားမှာဖြစ်တယ်ကျွန်တော်ယုံကြည်တယ်မိသားစုများဒီနေ့ဘုရားသခင်သင်တို့ကိုနှုတ်ကပတ်တော်အဖြစ်ကောင်းချီးပေးမှာဖြစ်တယ်ဆိုတော့ကျွန်တော်လုံးဝယုံကြည်ပါတယ်လို့เนาะဗျာဒိတ်ကျမ်းခန်းကြီး7အငယ်30ကနေပြီးတော့မှစနစ်တီကိုကျွန်တော်ညင်ဖတ်သွားရအောင်လုံးဖတ်ရအောင်ကျွန်တော်နဲ့ဒူးတင်းတဲ့သုံးကောင်းခင်ဘုံ၌ကြီးသောအတန်ကယခုမှကယ်တင်ခြင်းဖြစ်၏တကိုးတော်လည်းဖြစ်၏ငါတို့ဘုရားသခင်၏နိုင်ငံတော်နှင့်သူ၏ခရစ်တော်၏အာနာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီအကိုများကိုငါတို့ဘုရားသခင်ရှေ့တော်၌နေ့ညမပြတ်အပြစ်တင်သောရန်သူကိုအောက်သို့ချလေပြီးသူတို့သည်သိုးတငယ်၏အသွေးအားဖြင့်၎င်းမိမိတို့သက်သေခံချက်နှုတ်ကပတ်တရားအားဖြင့်၎င်းအောင်မြင်၍အသေးခံဒီတိုင်အောင်ကိုအသက်ကိုမနှမျောကြထို့ကြောင့်ကောင်းကင်နှင့်ကောင်းကင်သားတို့ရှင်လန်းကြလော့မြေကြီးနှင့်ပင်လယ်သည်အမိန်လာရှိအကြောင်းမူကားမာနသည်မိမိကာလတကာလသာရှိသည်ကိုသိ၍ပြင်းစွာသောဒေါသအမျက်နှင့်တကွသင်တို့ရှိရာသို့ဆင်းလေပြီဟုဆိုကြသည်ကိုငါကြား၏ရောက်တဲ့ဖျားရှင်ကောင်းချီးပေးပါစေနေညမပြတ်ကျွန်တော်တို့ကိုအပြစ်တင်တာကသင်ဘေးနာမဟုတ်ဘူးသင်ရဲ့အိမ်ဘေးနာလည်းမဟုတ်ဘူးကြံတဲ့မြင်လို့ရတဲ့လူမဟုတ်ဘူးစာရမာနကသင်ကိုနေညမပြတ်အပြစ်တင်နေတာဖြစ်တယ်ဖျားသခင်ရှေ့မှာသင်ရဲ့ conscious မှာသင်ရဲ့အသွေးခေါ်မှာသင်ကိုနေတိုင်းမလုံမချုံဖြစ်အောင်ဟဲ့ငါလုံမပြန်ပြီဟဲ့ငါဒီလိုဖြစ်ပြန်ပြီတင်းကိုတင်းမလုံမလဲဖြစ်အောင်တင်းရဲ့ conscious မှာတင်းရဲ့ဝိညာဉ်ရေးရာမှာတင်းရဲ့အသက်တာမှာတင်းကို attack လုပ်နေတာကစာရမာနဖြစ်တယ်ဆိုတာဒီမှာကျမ်းစာကအဲ့လိုပဲအတိအလင်းပြောထားတာဖြစ်တယ်။ဘာကြောင့်လဲတဲ့။ဘာကြောင့်လဲတဲ့။အခန်းငယ်စစ်နဲ့မှာမိမိကာလတကာလသာရှိတယ်ကိုဒီမကြာတော့ဘူး။မကြာတော့ဘူးသူ့ရဲ့ကာလကမကြာတော့ဘူး။မကြာခင်သူ့ရဲ့ကာလကုံဆုံးပြီးတော့မှကန့်နဲ့လောင်သောမိငရဲထဲမှာထာဝရကနေထာဝရရှို့ခြင်းကိုခံရတော့မှာမလို့ဒီနောက်ဆုံးသောကာလမှာစာရမာနဒီကြံတဲ့နှစ်ပေါင်းများစွာတဲ့တာ၍သင်ကိုဆွဲချဖို့တာ၍သင်ကိုအာယုံနောက်အောင်လုပ်ဖို့တာ၍သင်ကို depression ပေးဖို့တာ၍သင်ကိုစိတ်ဓာတ်ကျအောင်လုပ်ဖို့တာ၍လှုပ်ဆောင်နေတာဖြစ်တယ်ဆိုတာကိုဒီနေ့ဆင်ခြင်ဖို့ဖြစ်ပါတယ်လို့ဖဖျားနာမတော်ကိုချီးမွမ်းတယ်ကိုရော့ကိုကျေးဇူးတင်တယ်ဂရက်ကောတန်ရှင်သူများကိုကိုရော့နှုတ်ကပတ်တော်နဲ့ဆင်ရင်ပေးတော်မူပါတိဆောက်ပေးတော်မူပါနာမတော်ဘုလို့ငါဖြစ်စေပါတိုင်းနှုတ်ရှာပါးစပ်ကိုသုံးပြီးလို့ဝိညာဉ်တော်ဖျားကိုရော့ပြောလို့တော့ရကိုရော့တုံတင်လို့တော့ရတုံတင်ပါမယ်အကြောင်းကယ်တင်ရှင်သခင်ခရစ်တော်မြတ်သောနာမကိုဆုတောင်းအနံပါရဖဖျားသခင်အာမင်မထိုင်သေးဘဲနဲ့ပြုံးရွှင်ဆိုတဲ့အားလုံး shalom ဆိုတော့ပပလိုက်နှုတ်ဆက်ရအောင် thank you amen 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 အားလုံးပြန်ထိုင်ရအောင်ယေရှုထူးတင်ပါတယ်လို့တပတ်ချင်းစီတိုင်းမှာအခုလိုဗိမာန်တော်မှာကျမ်းမာစွာနဲ့တွေ့ဆုံခွင့်ပေးတဲ့ကျမ်းမာခြင်းပေးတဲ့ဘုရားရှင်နာမတော်ကိုထူးပဲချီးမွမ်းတာဖြစ်တယ်အထူးသဖြင့်ယနေ့သည်ရှင်ပြန်ထမြောက်ရာနေ့မြတ်ကြီးတိုင်ဘုရားသခင်က2021ကိုလည်းပို့ဆောင်လာပြီဖြစ်တဲ့အတွက်လည်းဘုရားရှင်နာမတော်ကိုထူးပဲချီးမွမ်းတာဖြစ်တယ်ဘုရားသခင်ကိုလည်းထူးပဲကျေးဇူးတင်တာဖြစ်ပါတယ်လို့ကတ်ဆိုးများစွာကြားထဲမှာခက်ခဲမှုပေါင်းများစွာကြားထဲမှာကျမတို့ကိုလုံခြုံစေတဲ့ဘုရားကာကွယ်တဲ့ဘုရားကောင်းချီးပေးတဲ့ဘုရားပို့ဆောင်တဲ့ဘုရားသခင်ကျွန်တော်ကိုးကွယ်တဲ့ထိုဘုရားသခင်ယေရှုဘုရားသခင်ဖြစ်ပါတယ်လို့ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီကနေ့ကျွန်တော်စင်ချင်းခွန်အားယူသွားဖို့ကယုံကြည်သူများ၏အောင်မြင်ရာဆိုပြီးတော့မှကျွန်တော်ယူဆောင်လာတာဖြစ်တယ်ဒီအသက်တာသီးသီးမှာကျွန်တော်တို့ကိုဘုရားသခင်ကအသွေးတော်အားဖြင့်ကျွန်တော်တို့ကိုအောင်ခြင်းခွင့်ပေးပြီးသားဖြစ်တယ်သို့ပေမဲ့လည်းနေ့ရက်စဉ်တိုင်းမှာကျွန်တော်တို့ကအဲ့ဒီအောင်ခြင်းကိုကျွန်တော် claim မလုပ်ဘဲနဲ့မသုံးဘဲနဲ့ကျွန်တော်တို့မလိုအပ်ဘဲနဲ့ကျွန်တော် depression တွေဝင်တယ်စိတ်ဓာတ်တွေကျတယ်အမျိုးစုံတွေပြဿနာတွေများစွာကျွန်တော်တို့နေ့ရက်စဉ်တိုင်းကြုံတွေ့နေရတာဖြစ်တယ်မအောင်မြင်တာမဟုတ်ဘူးဘုရားသခင်ကကျွန်တော်တို့ကိုအောင်ခြင်းဆိုတဲ့ position မှာအောင်ခြင်းဆိုတဲ့ကျွန်တော်တို့ဘက်မှာကျွန်တော်တို့ကိုယက်တီခွင့်ပေးထားပြီးသားဖြစ်တယ်ဆိုတာအားလုံးကိုဆင်ခြင်စေချင်တာဖြစ်တယ်စာလံ61ထဲမှာဒီလိုလာပါတယ်အမြင့်ဆုံးသောဘုရားသခင်၏ကွယ်ကာယာဌာနတော်၌နေသောသူသည်အနန္တတကုရှင်အရေးကိုခိုရမယ်လို့ပြောပါတယ်ဘုရားသခင်ကလူတိုင်းကိုရော့ဟဲ့ဆိုပြီးတော့မှ automatically သူ့ရဲ့ဌာနတော်မှာထားပြီးတော့မှကာကွယ်တယ်မဟုတ်ဘဲနဲ့နေသောသူလို့ပြောတာဖြစ်တယ်
နေတက်ဖို့လည်းရေးကြည့်တာဖြစ်တယ်မိသားစုတစုထဲမှာအိမ်ထဲမှာနေပြီးဆိုရင်မိဘရဲ့အရေးအောက်မှာနေတဲ့သားသမီးကိုမိဘကကာကွယ်စမြဲဖြစ်တယ်တို့ပေမဲ့လည်းမိဘရဲ့မျက်ကွယ်မိဘမမြင်သောနေရာမှာကိုကြိုက်တယ်လို့ရန်ကားတဲ့သားသမီးကြတော့မိဘကလက်လန်းမမီတဲ့အတွက်မိဘရဲ့ကာကွယ်မှုအောက်မှာနေလို့မရဘူးပြောချင်တာကဘုရားသခင်က limited ရှိတဲ့ limited power ရှိတဲ့ဘုရားလို့ကျွန်တော်ပြောချင်တာမဟုတ်ဘုရားသခင်ကာကွယ်မှုအတောင်တော်ဆိုတဲ့အရေးအောက်မှာနေတတ်ဖို့လည်းအရေးကြီးတာဖြစ်တယ်ဆိုတာကိုပြောချင်တာဖြစ်တယ်ဘုရားသခင်ဒီ omnipresent ဖြစ်တယ်omnipresent ဆိုတဲ့အဓိပ္ပာယ်ကနေရာတိုင်းမှာတစ်ချိန်တည်းရှိသောဘုရားလို့ပြောချင်တာဖြစ်တယ် omnipresent ဆိုတိုင်းနေရာတိုင်းမှာလိုက်ပြီးတော့မှကာကွယ်သောဘုရားမဟုတ်ဘူးဆိုတာလဲနားလည်ဖို့အရေးကြီးတာဖြစ်တယ်သူ့ရဲ့ကွယ်ကာယဌာနဆိုတာရှိတယ်အဲ့ဒီကွယ်ကာယဌာနမှာနေတတ်သောသူနေသောသူကိုတဲ့ဘုရားသခင်ကသူ့ရဲ့တကိုးတော်နဲ့အမြဲတမ်းလွှမ်းခြုံကာကွယ်တယ်လို့ပြောသောဘုရားသခင်ဖြစ်တယ်ဟာလေလုယာယောဘရဲ့အသက်တာကိုဘုရားသခင်ကဘာလုပ်တယ်လဲဆိုတော့ဆောင်ရန်တတ်ချထားသောကြောင့်တဲ့စာတန်ကတော့မှယောဘကိုကြည့်ပြီးတော့မှထိလို့မရဘူးတဲ့ဘာကြောင့်လဲကိုတော်ကသူ့ရဲ့အသက်တာကိုဆောင်ရန်တတ်ချထားသောကြောင့်ကျွန်တော်ကိုယ်တိုင်လည်းထိလို့မရဘူးလို့စာတန်ကဘုရားသခင်ရှေ့မှာအဲ့လိုပဲဝန်ခံပြီးတော့မှခံဝန်စာတင်ရတာဖြစ်တယ်ဘာကြောင့်လဲယောဘကိုဘုရားသခင်ကာကွယ်တယ်။ဘာကြောင့်လဲယောဘဒီဘုရားသခင်ရဲ့ကွယ်ကာယာဌာနတော်မှာအမြဲနေတတ်သောပုဂ္ဂိုလ်ဖြစ်သောကြောင့်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ယုံကြည်သူများထိုကဲ့သို့ဘုရားသခင်ကွယ်ကာယာဌာနတော်မှာနေပြီးတော့မှနေ့ရက်စဉ်တိုင်းအောင်ခြင်းဆိုတဲ့ ground ကနေပြီးတော့မှခြေလန်းသောသူဖြစ်ဖို့လို့ငါဘုရားသခင်ကျွန်တော်ကျမတို့တွေကိုအသက်ရှင်ဖို့ဘုရားသခင်ကလိုချင်တာဖြစ်တယ်။ဒီကနေ့တစ်ချက်ပဲပြောပါမယ်လို့ဒီနေရာမှာကျမ်းစာကိုပြန်ထုတ်ပေးပါဗျာတဲ့အခန်းကြီး7မှာကျွန်တော်ရဲ့အောင်ခြင်းကဘာကြောင့်လဲဒီမှာအတိအလင်းနဲ့ရှင်းရှင်းလင်းလင်းပေါ်ပြထားပြီးသားဖြစ်တယ်အဲ့ဒါလေးပဲဒီနေ့ကျွန်တော်တို့စင်ချင်ခွန်အားယူပြီးတော့မှဒီကနေပြီးတော့မှဝမ်းမြောက်စွာနဲ့ပြန်သွားဖို့ဖြစ်ပါတယ်လို့အငယ်7ကိုခြေစုပ်ပြည့်ထိုးပေးပါလို့เนาะအငယ်7မှာကျွန်တော်ရဲ့အောင်မြင်ရာကတခြားမဟုတ်ဘူးတဲ့ကျွန်တော်ရဲ့အောင်မြင်ခြင်းက guarantee ရှိထားပြီးသားဘုရားသခင်ကအဲ့ဒီ deed ပေးထားပြီးသားဘုရားသခင်အဲ့ဒီအောင်မြင်ခြင်းဆိုတဲ့အခွင့်အရေး authority ပေးထားပြီးသားဖြစ်တယ်ဘယ်အပေါ်မှာလဲတဲ့အငယ်7ကိုဖတ်ရအောင်အားလုံးချက်ချက်ဖတ်ရအောင်တဲ့တော့သူတို့သည်တိုးတငယ်ဤအသွေးအားဖြင့်၎င်း hold on ကျွန်တော်တို့ကျေးဇူးပြုလိုက်ဆိုပါစေခြင်းနဲ့တိုးတငယ်ဤအသွေးအားဖြင့်ချက်ချက်လေးဆိုရအောင်တိုးတငယ်ဤအသွေးအားဖြင့်ယုံကြည်သူများစွာသောအချိန်မှာကျွန်တော်တို့ရဲ့အောင်ခြင်း authority အောင်ခြင်းဆိုတဲ့အခွင့်အာဏာတိုးတငယ်အသွေးထဲမှာနစ်မြုပ်ထားတယ်ဘုရားသခင်အကုန်လုံးထားပြီးသားဖြစ်တယ်ဆိုတော့ကျွန်တော် realize ကျွန်တော်တို့ကမသိမဖော်တဲ့အခါမှာအဲ့ဒါကိုကျွန်တော်အသုံးပြုလို့မရဘူးဖြစ်တယ်ဒီကနေ့တိုးတငယ်အသွေးရှင်ပြန်ထမြောက်ရာနေ့ဖြစ်သောကြောင့်တောက်ကြနေ့မှာသွန်းလောင်းခဲ့သောအသွေးထဲမှာအကုန်လုံးပါပြီးသားဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ဆင်ခြင်သွားမှာဖြစ်တယ် hallelujahတမန်ကျမ်းစာထဲမှာအသွေးလို့ပြောလိုက်တိုင်းမှာအဲ့ဒါကိုအာယုံစိုက်စေခြင်းတယ်ဖယားသခင်သည်အသွေးနဲ့ပတ်သက်လာရင်အမြဲတမ်း serious အမြဲတမ်းအထူးပဲဂရုစိုက်သောဖယားသခင်ဖြစ်တယ်ဘာကြောင့်လဲဆိုတဲ့အခါမှာအသွေးမှာအသက်တည်တယ်လို့တရားဟောဝတ်ပြုရာကျမ်းခန်းကြီး7မှာပြောထားတာဖြစ်တယ်အသက်ဒီအသွေး၌တည်သောကြောင့်လူအသက်ကိုမတတ်ဖို့ပြီးရင်အပြည့်ရဲ့ဖြေရာသည်အသွေးထဲမှာပဲရှိတယ်လို့ Leviticus အခန်းကြီး7မှာထိုကဲ့သို့ပြောထားပြီးသားဖြစ်တယ် The nature of blood အသွေးရဲ့သဘောတဘာဝကဘာလဲဆိုတော့အဲ့အထဲမှာအသက်ရှိသောကြောင့်အဲ့ဒီအသက်ရှိတဲ့အရာကဖယားသခင်ကိုစကားပြောတတ်သောကြောင့်အသွေးရဲ့လှုပ်ဆောင်ခြင်းကိုအမြဲတမ်း serious ထားပြီးတော့မှ action ယူတော့ဖယားသခင်ဖြစ်တယ်ဆိုတော့ဒီနေ့အားလုံးဆင်ခြင်စေချင်တာဖြစ်တယ်အသွေး၃မျိုးပြောမယ်မြန်လေးနဲ့ပထမက the blood of Abel အာဘေလရဲ့အသွေးနဲ့ယောသရဲ့အသွေးကပ္ပဦးကျမ်းခန်းကြီး4အငယ်10ကနေ7ကိုထိုးပေးပါကပ္ပဦးကျမ်းခန်းကြီး4အငယ်10ကနေ7မှာအတူချုပ်ပဲပြောမယ်အာဘေလနဲ့ကာအိနကဇက်တူပူဇော်တယ်ဒါပေမဲ့ဖယားသခင်ကကာအိနရဲ့ပူဇော်ခြင်းကိုလက်မခံဘူးအာဘေလရဲ့ပူဇော်ခြင်းကိုပဲလက်ခံတဲ့အခါမှာလယ်ထဲကိုခေါ်သွားတယ်ငါညီလယ်ထဲသွားရအောင်လယ်ထဲရောက်တဲ့အခါမှာစကားခုနဦးညံသက်သေခံတယ်လို့ပဲစကားနဲ့ပဲရန်စတယ်ရန်စရင်နဲ့နောက်ဆုံးမှာသူ့ညီအာဘေလကိုတပ်ပလိုက်တယ်
သူ့ညီအာဘေလကိုတပ်ပလိုက်တယ်ဘယ်သူမှမမြင်ဘူးအဖေအမေလည်းမမြင်ဘူးအတိုင်းဝိုင်းကာကွယ်မဲ့လူလည်းမရှိဘူးဘယ်သူမှကာကွယ်မကာကွယ်ဘူးမမြင်ဘူးသူ့အမေအဖေအမေညီလေးကိုတပ်ပလိုက်တယ်သူ့အနေနဲ့တော့အမှုကငြိမ်းပြီသူ့မှာပြိုင်ဘက်မရှိတော့ဘူးဒါပေမဲ့အာဘေလအသွေးကမြေထဲကျပြီးတော့မှပျောက်သွားတာမဟုတ်ပဲနဲ့ဖယားသခင်ကဘာပြောလဲဆိုတော့ကာအိနာတဲ့မင်းညီရဲ့အသွေးရဲ့အော်တန်ငါအနာမှာဆက်ရောက်လာတယ်လို့ပြောတော့ဘုရားသခင်ဖြစ်တယ်အသွေးမှာအသက်ရှိသောကြောင့်အသွေးသွန်းတိုင်းမှာအဲ့ဒီအသွေးရဲ့အော်တန်ကိုဘုရားသခင်ကြားတာဖြစ်တယ်အဲ့ဒါကြောင့်ဘုရားသခင်ကအာဘေလဘက်မှာယက်တီပြီးတော့မှအမှုစီရင်ရတာဖြစ်တယ်အာဘေလရဲ့အသွေးသွန်းလိုက်တဲ့အချိန်ကနေစပြီးတော့မှကာအေနာပေါ်မှာဘာ release လုပ်လာတယ်လဲဆိုတော့ချိန်ချင်းဆိုတဲ့အခချက်ချင်းဘုရားသခင်စေလွတ်တာဖြစ်တယ်မတရားသဖြင့်တတ်သောကြောင့်အသွေးရဲ့အခကဘုရားသခင်ရှေ့မှာရောက်လာသောကြောင့်အသွေးရဲ့အခချိန်ချင်းချက်ချင်းရောက်လာတာဖြစ်တယ်ဂလက်စားချေပေးပါကိုတော့အာဘေလရဲ့အသွေးကဘုရားသခင်ရှေ့မှာတက်ပြီးကိုတော့မတရားသဖြင့်ကျွန်တော်အကိုကတတ်တယ်ကျွန်တော်ကမျိုးစုံညင်းဆဲပြီးတော့မှအသွေးသွန်းတယ်ကျွန်တော်ရဲ့အသက်ကိုပါလူယူသွားတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့အကိုကိုဂလက်စားချေပေးပါပြန်ပြီးတော့ထုချေပေးပါပြန်ပြီးတော့ချေပပေးပါပြန်ပြီးတော့သူ့ကိုလိုက်ပြီးတော့မှစီရင်ပေးပါအာဘေလရဲ့အသွေးကဘုရားသခင်ရှေ့မှာအော်ဟစ်တဲ့အခါမှာဘုရားသခင်လည်းမနေနိုင်ဘူးဘုရားသခင်ချက်ချင်းစီရင်ရတာဖြစ်တယ်အသွေးရဲ့အော်တန်အသွေးရဲ့စကားတန်ကိုနားထောင်ပြီးတော့မှစီရင်တော်ဘုရားသခင်ဖြစ်တယ်အာဘေလရဲ့အသွေးကြောင့်ကာအိနာကထွက်ပြေးရတယ်အာဘေလရဲ့အသွေးအော်တန်ကဂလက်စားချေခြင်းဂျိန်ခြင်းပြီးရင်ရှုံးနေခြင်းပြီးရင်မတီငြိမ်ခြင်းအဲ့ဒါတွေတောက်လျှောက်ဖတ်ရင်ကဘာဦးကျန်ခန်းကြီး4အငယ်30ကနေ7မှာတောက်လျှောက်တွေ့ရမှာဖြစ်တယ်အသေးစိတ်တော့အချိန်ကြောင့်မဖတ်တော့ဘူးအေးဒါတွေအားလုံးတောက်လျှောက်တွေ့ရမှာဖြစ်တယ်ပြောချင်တာကအသွေးမှာအဖိုးအခါရှိတယ်အသွေးကအတန်ရှိတယ်အသွေးရဲ့အော်ဟစ်ခြင်းကိုဘုရားသခင်ပြန်လဲပြီးတော့မှဂလက်အစားချေတော့ဘုရားသခင်ဖြစ်တယ်စင်ချင်နိုင်ဖို့ဘုရားသခင်ရောက်တိုင်းကောင်းချီးပေးပါစေကပ္ပဦးကျမ်းခန်းကြီး40ရောက်လာတဲ့အခါမှာအဲ့ဒီအချိန်မှာယောသတ်ကိုသူ့အကိုတွေကရောင်းစားလိုက်တာ10နှစ်ကျော်ပြီ73နှစ်လောက်ဝန်းကျင်ရှိနေပြီအဲ့ချိန်မှာသူ့အကိုတွေကယောသတ်ရှေ့ရောက်လာတယ်ယောသတ်ကအီဂျစ်လိုပဲဝတ်စားထားတဲ့အတွက်သူ့ကိုယောသတ်မှသူ့အကိုတွေကမသိတော့အီဂျစ်စကားလိုပဲပြောတယ်ဘာသာပြန်နဲ့ပြောရတဲ့အတွက်အမျိုးစုံစစ်ဆေးတယ်အမြင့်မြတ်တဲ့အခါမှာအကိုတွေကဘာပြောလဲဆိုတော့ဟောအချင်းချင်းပြောပြီးဂျူးလိုဟေပြဲလိုပြောပြီးအဲ့ဒါရူဘင်ကဂျန်တဲ့သူ့ရဲ့ညီတွေကိုအပြစ်တင်တယ်မင်းတို့မသိဘူးလားဟိုလွန်ခဲ့တဲ့10နှစ်ကျော်တော့ငါတို့ရဲ့ညီကိုမသက်ရအောင်မယောင်းစားရအောင်သူငါတို့ကိုတောင်းပန်နေတဲ့အချိန်မှာသူ့ရဲ့စိတ်ဆင်းရဲခြင်းကိုမင်းတို့မြင်ရတဲ့နဲ့ရက်ဆက်သူ့ကိုယောင်းစားပလိုက်တာအဲ့ဒါကြောင့် तू ကသေပြီးတော့မှသူ့အသွေးကြောင့်အခုငါတို့ကပြန်ဂလက်အဆက်ခံရတယ်ဆိုထင်တယ်တကယ်တော့ယောသကသေတာမဟုတ်ဒါပေမဲ့ဂျူးလူမျိုးတွေရဲ့ထုံးစံကဘာလဲဆိုတော့အသွေးသွန်းလိုက်ရင်အသွေးမှာဂလက်အစားချေခြင်းအသွေးမှာအကျိုးအဆက်ရှိတယ်ဆိုတော့သူတို့ကောင်းကောင်းနားလည်ခြင်းကိုပြတာဖြစ်တယ်ပြောချင်တာကယုံကြည်သူများအာဘေလရဲ့အသွေးလူအသွေးမှာအမြဲတမ်းဂလက်အစားချေခြင်းစီရင်ခြင်းအဓိကရစေခြင်းတဲ့ຢာကစီရင်ခြင်းအမြဲတမ်း curse judgment အမြဲတမ်းရှိတယ်ဆိုတော့အဲ့ဒါကိုနားလည်စေချင်တာဖြစ်တယ်အဲ့ဒါကအာဘေလနဲ့ယောသတ်ရဲ့အသွေးပြောသောအရာဖြစ်တယ်ကဲဒါဆိုရင်ဒုတိယအသွေး the blood of the lamb အဲ့ဒါကြောင့်ဒီနေ့ဖတ်ရအောင်နော်ထွက်မြောက်ရာကျမ်းခန်းကြီး7အငယ်21ကနေ23အီဂျစ်နိုင်ငံမှာဣသေလလူမျိုးတွေနှစ်ပေါင်း400ကျော်ကျွန်ဘဝအနေနဲ့နေရတယ်ဖယားသခင်က Passover night မှာပတ်သက်ခါညမှာသူ့ရဲ့လူမျိုးတော်စုကိုတန်းနဲ့ချီတော့သူ့ရဲ့လူမျိုးတော်စုကိုအီဂျစ်ပြည်ကနေပြီးတော့ဆွဲထုတ်ချင်တယ်ဒါမဲ့နမိတ်လက္ခဏာပေါင်းတောက်လျှောက်9ခုလုပ်ပေမဲ့ဖာရောဘုရင်ကမလွတ်ဘူးဘယ်နမိတ်လက္ခဏာကမှဖာရောဘုရင်နှလုံးသားကိုမကြေမွခိုင်းဘူးပြီးရင်လဲချုပ်နှောင်ခါရတဲ့အီဂျစ်လူမျိုးတွေကိုလွတ်ခြင်းမပေးဘူးနောက်ဆုံးနမိတ်လက္ခဏာဖြစ်တဲ့သားဦးသေးခြင်းကပဲဂျူးလူမျိုးတွေကိုအဲဒီချုပ်နှောင်ခြင်းရတယ်ပြီးတော့မှလွတ်မြောက်ခွင့်ပေးတာဖြစ်တယ်အဲ့ဒါလေးနည်းနည်းလေးဆင်ခြင်ရအောင်အချိန်မကြည့်ဘဲနဲ့ရသွားစေခြင်းနဲ့နော်ရသွားစေခြင်းနဲ့အဲ့ဒါကြောင့်အဲ့ဒါလေးအားလုံးဖတ်ရအောင်တင်းတဲ့သုံးထိုအခါမောရှေသည်ဣသရေလအမျိုး
that Jidu upon no go call you, they know the ain't town ya, a thee go see, do the edo go you, but the car both that jalo. Who to pin you the sea go you, in the night tear though a tweet him and nipping, the guard told the guard I napedo go, toto chalo. Thô nào mà nán nét trái áo, bé tụi mía mimi ấy để gặp hiện đó mất thoa ya, cháu mua cái tháo ra phía đi, ego tu lù đó go, đang khát chén thâu chén khát thoa đó mua mi, để cái thâu này, để cái đại na phết này xí đó, tuổi go miền đó cả, tháo ra phía đi, để cái go lon thoa đó mua mi, phía xí đó tụi đi tiền đó go, đang khát chén ấy thế đó win ya đó khuyên go, bé đó mua, ấy đi nhá mà. Nama te to den go tay yare tu lum yaw bo atwat chom bwa ka ni paung 400 lum yaw ya bo atwat than ne chi do lum yaw ya bo atwat nama te to den go tay yare nama ne a thwe go ton laung yare e di a thwe go basin so de di khwat the ma the yare e di khwat the ma the de a thwe ne ma pi de be ne ba naw that law ya de le so hu to nyon lok khaw de hu to pin so de tit gain ta khu shi deတစ်ပင်အရွက်တစ်ခုရှိတယ်အဲ့ဒီအရွက်ကိုသွေးထဲမှာနစ်ပြီးတော့မှဘာလို့ရတယ်လဲဆိုတော့တကထုတ်တကတိုင်မှာပက်ပြီးတော့မှသူကတုတ်ရတာဖြစ်တယ်အဲ့ဒီညမှာဘာလို့မလဲဆိုတော့သေမင်းတမန်လူတွေကိုတတ်မဲ့လူတွေကိုဖျက်ဆီးမဲ့ကောင်းကင်တမန်ကိုဘုရားသခင်ကလွတ်တော့မှာဖြစ်တယ်အဲ့ဒီကောင်းကင်တမန်ကဖြတ်လာတိုင်းမှာအဲ့ဒီအိမ်ထဲမှာဘယ်သူနေတယ်လဲဆိုတော့အဲ့ဒီကောင်းကင်တမန်ကြည့်မှာမဟုတ်လူကောင်းလားလူပူလားလူရှည်လားလူဖြူလားလူမဲလားကြည့်မှာမဟုတ်ဘဲနဲ့အဲ့ဒီအိမ်ရဲ့တကတုတ်တကတိုင်မှာဘာတုတ်ထားတယ်လဲဆိုတာပဲကြည့်ပြီးတော့မှစီရင်သွားမှာဖြစ်တယ်လို့ပြောတာဖြစ်တယ်ဆိုတော့အဲ့ဒီနေ့မှာမိမိအိမ်နဲ့အညီမိသားစုရေအတွက်နဲ့ညီတိုးတငယ်ကိုတတ်ရတယ်တတ်ပြီးတော့မှအဲ့ဒီတိုးတငယ်ရဲ့အသွေးကိုတကထုတ်မှာတတ်ရတယ်တတ်တဲ့အခါမှာအဲ့ဒီညမှာကောင်းကင်တမန်တေမင်းတမန်ကောင်းကင်တမန်တကယ်လက်တွေ့လာတယ်အီဂျစ်သားဦးတဲ့အကုန်လုံးတတ်တယ်ဒါပေမဲ့ဣသရေလလူမျိုးသားဦးတယောက်မှမသိဘူးဘာကြောင့်လဲအဲ့ဒီဂျူးလူမျိုးတွေကောင်းလို့လည်းမဟုတ်ပညာတတ်လို့နော်အမျိုးစုံသူတို့မှာသူတို့ရဲ့ပြစားစရာတခုခုရှိလို့မဟုတ်ဘဲနဲ့တိုးတငယ်ရဲ့အသွေးကသူတို့ရဲ့အသက်ကိုအဲ့ဒီညမှာကယ်တင်ပေးသွားတာဖြစ်တယ်ပြန်ပြောမယ်အဲ့ဒီညမှာတိုးတငယ်ရဲ့အသွေးကဂျူးလူမျိုးတွေကိုကယ်တင်ပေးသွားတာဖြစ်တယ်ကဲ practical ပြောပြမယ်အဲ့ဒီညမှာဂျူးလူမျိုးတွေအနေနဲ့အဲ့ဒီညမတိုင်ခင်မှာဘာလို့ရတယ်လဲဆိုတော့နံပါတ်1တိုးတက်ရတယ်သူတို့ဘာယုံကြည်ရတယ်လဲဆိုတော့အဲ့ဒီအသွေးကိုတကထုတ်မှာတကတိုင်မှာတက်ရင်ထိုးရင်အသွေးကသူတို့ကိုတေခြင်းကနေကယ်တင်မယ်ဆိုတော့နံပါတ်1ယုံကြည်ရတာဖြစ်တယ်မယုံကြည်ရင်ထိုးစရာအကြောင်းမရှိဘူးယုံကြည်နံပါတ်1အသွေးကတုတ်ထားတဲ့အသွေးကသူတို့ကိုကယ်တင်မယ်ဆိုတာကိုဂျူးမိသားစုတိုင်းကအရင်ဆုံးယုံကြည်ရတာဖြစ်တယ်ယုံကြည်ပြီးတဲ့အခါမှာသိုးကိုတတ်ရတယ်လယ်လီတတ်ရတယ်အသွေးသွန်းရတယ်ဘေးစင်ထဲကနေပြီးတော့မှတကထုတ်မှာတတ်ရတာဖြစ်တယ်တခုပြီးတခုခေါ်သွားမယ်နံပါတ်1 the lamb must be slain သိုးတငယ်သည်အရင်ဆုံးတိုက်သိုးတငယ်ကိုအရင်ဆုံးတိုက်ရတာဖြစ်တယ် the blood must be shed in the basin အသွေးကအင်တုံထဲမှာအရင်ထည့်ရတာဖြစ်တယ်ပြီးရင်တတိယချက်က the blood must be applied by the hyssop လို့ခေါ်တဲ့ဟူတုပ်ပင်ညွန့်နဲ့တကထုတ်တကတိုင်းမှာတိုက်ရတာဖြစ်တယ်အဲ့ဒါကအဲ့ဒီညမှာသူတို့ကိုသေခြင်းကနေပြီးတော့မှလွတ်မြောက်ခြင်းကိုပေးတာဖြစ်တယ်ဒီကနေ့ယုံကြည်သူများကျွန်တော်ရအစေခြင်းတဲ့အရာကဘာလဲဆိုတော့အဲ့ဒီညမှာအဲ့ဒီလိုမျိုးယုံကြည်ပြီးတော့မှလှုပ်ဆောင်ခြင်းအဖြစ်လက်တွေ့သူတို့က3ချက်ခံစားရတာဖြစ်တယ်ထိုကဲ့သို့လက်တွေ့လို့တော့ကြောင့်အဲ့ဒီအသွေးရဲ့လှုပ်ဆောင်ချက်အများကြီးထဲမှာ3ချက်ပဲပြောပါမယ်နံပါတ်1အသွေးသွန်းပြီးတော့မှအသွေးတုပ်ပြီးတော့မှတကထုတ်တကတိုင်းမှာတုပ်တဲ့အတွက်နံပါတ်1အဲ့ဒီညမှာသူတို့ကကယ်လွတ်ခြင်းခံရတာဖြစ်တယ် salvation ဆိုတဲ့ဂျွန်ဘဝကနေပြီးတော့မှ free woman အနေနဲ့ကယ်လွတ်ခြင်း salvation ဆိုတဲ့လွတ်မြောက်ခြင်းနံပါတ်1ရရှိတာဖြစ်တယ်နံပါတ်2အသွေးတကထုတ်တကတိုင်းမှာတတ်တော့ကြောင့်အဲ့ဒီညမှာသေမင်းတမန်ကသူတို့ကိုဖျက်ဆီးခွင့်မရှိဘဲနဲ့ protection ဆိုတဲ့ကာကွယ်ခြင်းကိုသူတို့အဲ့ညမှာရရှိကြတာဖြစ်တယ် hallelujah တတိယတစ်ချက်မှာယုံကြည်သူတော်တော်များများမသိတဲ့
တီတော့တီးတယ်ဒါပေမဲ့လက်မခံခြင်းတဲ့ຢာကအဲ့ဒီညမှာအသွေးတော်ကြောင့်နံပါတ်3နဲ့တတိယချက်မှာ prosperity လို့ခေါ်တဲ့သူတို့ချမ်းသာကြွယ်ဝခြင်းနဲ့ Egypt ပြန်နေပြီးထွက်သွားရတာဖြစ်တယ် hallelujah ကျွန်တော်ပြောတာမို့ချမ်းသာခိုက်လို့ပဲပြောတာ Egypt လူမျိုးတွေနားပြီးတောင်းတဲ့အခါမှာရွှေတွေငွေတွေအကုန်လုံးဘန္တာတွေကိုလူယူပြီးတော့မှကြွယ်ဝစွာနဲ့ထွက်သွားရတယ်ကြွယ်ဝစွာနဲ့ခတ်ဆောင်ခတ်ကြွားခတ်ကြွားဝါနဲ့ထွက်သွားရတယ်လို့ကျမ်းစာကအဲ့လိုပဲမှသင်တင်တာဖြစ်တယ်အဲ့ဒါကြောင့်ဒီတဲကန်တော့နှစ်ပေါင်း40တလျှောက်လုံးမှာသူတို့ရဲ့တဲတော်လှုပ်တဲ့ဥစ္စာတွေပူဇော်တဲ့ဥစ္စာတွေအမျိုးစုံကအဲ့ဒီညမှာရရှိတဲ့ကြွယ်ဝခြင်းထဲကနေအကုန်လုံးလှုပ်လာတာဖြစ်တယ်နဲနော်စီးစိမ်မဟုတ်ဘူးကြီးမားစွာသောစီးစိမ်နဲ့အဲ့ဒီညမှာဖခင်သခင်ကထွက်ခွင့်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအဓိကဘာကြောင့်လဲဆိုတော့အသွေးကြောင့်တိုးတငယ်အသွေးသွန်းရတယ်တိုးတငယ်အသွေးကိုတကထုတ်တကိုင်တိုင်းမှာတတ်သောကြောင့်အဲ့ဒီညမှာအသွေးရဲ့တကိုးကပြန်ပြောမယ်နံပါတ်1 salvation နံပါတ်2 protection နံပါတ်3က prosperity အဲ့ဒီ3ချက်ကိုပေးတာဖြစ်တယ် praise the lord ကယ်လို့ခြင်းကာကွယ်ခြင်းကြွယ်ဝခြင်းကိုသွေးကအိမ်ညမှာပေးတာဖြစ်တယ် praise the lord hallelujah hallelujah ပြန်ပြောမယ်ပထမချက်အာဘေလအသွေးသွန်းလိုက်တာနဲ့အာဘေလအသွေးရဲ့အော်တန်က vengeance ဂလက်စားချေခြင်း curse ချိန်ခြင်းအတွက်အာဘေလရဲ့အသွေးကအော်တာဖြစ်တယ်အဲ့ဒီညမှာသွန်းတဲ့တိုးတငယ်အသွေးရဲ့အော်တန်က salvation protection prosperity အတွက်အော်တာဖြစ်တယ်နောက်ဆုံးအသွေးကတောက်ချာနေမှာကျွန်တော်တို့အတွက်အသေးခံတဲ့ခရစ်တော်ဘုရားသခင်သုံးခဲ့သောအသွေးကြောင့်ဒီနေ့နောက်ဆုံးနေနဲ့ပြောပြီးတော့မှအဆုံးသတ်သွားမှာဖြစ်တယ်ခရစ်တော်ဘုရားသခင်ကအပြစ်လုံးဝရှိတာမဟုတ်ဘူးအားလုံးသိပြီးသားဖြစ်တယ်တို့ပေမဲ့လည်းကျမတို့တွေအားလုံးအပြစ်ငရဲကနေပြီးတော့မှအပြစ်ငရဲကနေပြီးတော့မှလွတ်မြောက်မကဘူးလောကမှာအသက်ရှင်နေတဲ့အချိန်မှာတော့မှကျမ်းမာစွာနဲ့အောင်မြင်စွာနဲ့အသက်ရှင်ပြီးတော့မှကောင်းကင်ဘုံထိအောင်မြင်စွာနဲ့အသက်ရှင်ဖို့လုံးကတောက်ကြနေမှာလက်ဝါးကားတိုင်းမှာအသေးခံပြီးတော့မှအသွေးသွန်းလောင်းပြီးတော့မှတင့်အတွက်အကုန်လုံးဆက်ဆရာရှိတာအကျွေးတွေအကုန်လုံးဆက်ပေးခဲ့ပြီးသားဖြစ်တယ်ဟာလေလုယာဟာလေလုယာယုံကြည်သူများအားလုံးတေချာဆင်ခြင်စေခြင်းနဲ့အသွေးသွန်းခြင်းဒီခရစ်တော်ရဲ့အသွေးသွန်းခြင်းဒီတင်ထာဝရငရဲမကနေပြီးတော့လွတ်ယုံတက်မဟုတ်ဘဲနဲ့အဲ့ဒီအသွေးထဲမှာခုနတိုးတငယ်အသွေးလိုပဲ salvation protection prosperity အကုန်လုံးပါပြီးသားဖြစ်တယ်ဆိုတော့ဒီနေ့အားလုံးကိုဝေမျှသက်သေခံချင်တာဖြစ်တယ် praise the lord hallelujah အသွေးတော်အဖြစ်ကျွန်တော်တို့အောင်ပြေရတာဖြစ်တယ်အသွေးတော်အဖြစ်ကျွန်တော်တို့ကြွယ်ဝရတာဖြစ်တယ်အသွေးတော်အဖြစ်ချမ်းသာရတာဖြစ်တယ်အသွေးတော်အဖြစ်ကျွန်တော်အစင်ပြေရတာဖြစ်တယ် praise the lord hallelujah အဲ့ဒါကြောင့်ဗျာဒိတ်ကျမ်းအခန်းကြီး7ရောက်လာတဲ့အခါမှာယောဟန်ကိုသခင်ယေရှုကိုယ်တိုင်ကအသွေးသွန်းလောင်းသောသခင်ယေရှုကိုယ်တိုင်ကပြန်ပြီးတော့မှ vision နဲ့ပြန်ပြတယ်ယောဟန်ကြည့်မင်းတို့ယုံကြည်သူလောကမှာနေတဲ့ယုံကြည်သူအောင်မြင်ခြင်းကမင်းတို့ရဲ့ပညာရေးကြောင့်လဲဟုတ်ချင်ဟုတ်မှာပါကျန်တဲ့အများကြီးအဓိကမင်းတို့ရဲ့လောကမှာအောင်မြင်ခြင်းလောကုတ်တရားထိအောင်မြင်ခြင်းဒီငါသွန်းလောင်းခဲ့သောအသွေးတော်ကြောင့်ဖြစ်တယ်ဆိုတာကိုပြန်ပြီးတော့ပြပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်ထိုအသွေးတော်ကြောင့်သာလင်ကျွန်တော်တို့ဒီယနေ့အသက်ရှင်ရတာဖြစ်တယ်အောင်မြင်ရတာဖြစ်တယ်လွတ်မြောက်ရတာဖြစ်တယ်ချမ်းသာရတာဖြစ်တယ်ပြန်ပြီးတော့မှစင်ကြင်အောက်ပြီးတော့ယေရှုတင်စေချင်တာဖြစ်တယ် praise the lord hallelujah အဲ့ဒါကြောင့်ဒီမှာယောဟန်ကိုသခင်ယေရှုကိုယ်တိုင်ပြောတယ်သူတို့ဒီတိုးတငယ်ရဲ့အသွေးအဖြစ်ကျွန်တော်တို့ယေရှုပြည့်ချေလေးလိုက်ဆိုစေခြင်းနဲ့သူတို့ဒီကြည်ကြဲလို့ဆိုရအောင်သူတို့သည်တိုးတငယ်ရဲ့သွေးတော်အဖြစ်အောင်မြင်၍ကြည့်နော်အဲ့ညမှာဒီလိုဆိုရအောင်အားလုံးကြည်ကြဲလို့ဆိုရအောင်ကျွန်ုပ်သည်တိုးတငယ်ရဲ့သွေးတော်အဖြစ်အောင်မြင်၍ဟာလေလုယာဟာလေလုယာဟာလေလုယာအာဘေလရဲ့အသွေးသွန်းလိုက်တဲ့အခါမှာဂလက်စားချခြင်းအော်တယ်ချိန်ခြင်းအော်တယ်ရှုံးနေခြင်းအော်တယ်မတည်ငြိမ်ခြင်းများစွာသောချိန်ခြင်းတွေအော်တယ်ဒါပေမဲ့ခရစ်တော်ရဲ့အသွေးတော်သွန်းလောင်းတဲ့ခြင်းတွေစပြီးတော့မှအပြစ်လွတ်ခြင်းအော်ပေးတယ်ဂယုဏအော်ပေးတယ်ခြေဆုတော်အော်ပေးတယ်အောင်မြင်ခြင်းအော်ပေးတယ်ကြွယ်ဝခြင်းအော်ပေးတယ်ကျမ်းမာခြင်းအော်ပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာမတူဘူးခရစ်တော်ရဲ့အသွေးထဲမှာချိန်ခြင်းထပ်ပြီးတော့မှမရှိတော့ဘူးဖြစ်တယ်ဟာလေလုယာအာဘေလအသွေးသွန်းလိုက်တာနဲ့ဂလက်စားချစ်ကိုတော့ဂလက်စားမြန်ချေပေးပါကိုတော့ဂလက်စားမြန်ချေပေးပါကိုတော့ချိန်ပေးပါချိန်ပေးပါချိန်ပေးပါဖယားသခင်ရှေ့မှာအာဘေလရဲ့အသွေးကချိန်ချင်းဂလက်စားချစ်ချင်းတက်တက်ပဲအော်တာဖြစ်တယ်ဒါပေမဲ့ခရစ်တော်ရဲ့အသွေးကကိုတော့ရဲ့သားသမီးတို့ကအပြစ်ဖြေလို့ပေးပါဂယုဏတက်ပေးပါကျွဲဝစေပါကျမ်းမာစေပါအောင်မြင်စေပါအစင်ပြေစေပါပဲခရစ်တော်ရဲ့အသွေးကအော်နေတာဖြစ်တယ်ဟာလေလုယာခရစ်တော်ဘုရားသခင်ဝမ်းမြောက်ဆိုတဲ့လက်ခုပ်သီးချီးမွမ်းရအောင် praise the lordလက်တွေ့ချမ်းစာနဲ့ပဲတက်တည်ထူတော့မယ်အဲ့ဒါနဲ့ဆုံးသတ်မယ်
Epic kanji tik kanga shit. Janche. Ngacha pame. Erane chino won kan chui chome. Ane sondame. Yeshu credo atuido load daga dirangero hoyong that the bo chansa kurai pame. No? Abela ye tuiga changing or obey. Yeshu ye tuido about obey the leg. Epic kanji te and a ship. Being did your kanji te and a con, being yoma kanji ang a go, being heavier kanji satong a sene, being take or kanji, chow and a seko nase, aropame. The kubi the kupame, being general, a tuido or me people not your womb can jimp you. They at that I did a piatic chima the lumia chambe map. Hallelujah. Hallelujah. Chano pema bo a tuido tema sheet happy dot the god or a thing with lumia chambe map. Hallelujah. And I jo alum paya then it though, to taro e a tui apien, hold on, babile, babile, piansoya, babile. Soya, to taro e a tui apien lodo muchin tihudo, jueno do muchin chezugo, ngaro ti. Kanya chai ye shukre atwe apien tin the apien luthabi da phit hallelujah tin the apien luthabi da phit hallelujah abela ya atwe ga galet sa chi chin ko or de chain chin ko or de ta ro ya atwe ga apien lut chin twat be or da phit hallelujah be tu apien twat le tin apien twat chno ye apien twat phit praise the lord apien lut chin ko or do atwe ro ye shu ye atwe ro phit dutiya ga ti yo khan ji tit khan nge khon ti yo khan ji tit khan nge khon pi yoma khan ji nga khan nge ko Okay, alo paya on, tinedo, paya the king the alena shido mu the gedo, ngaro the alena chin lelin, a chin made the aya poachin shija the pie, paya the king taro ye shukari a tuero the ngaro a pishi the miago, se cho do mu e, hallelujah, a pishi the miabalo pele. Say job it, Abishim Yabalopele, say job it, hallelujah. Abela Tuega, changing, Galesa Ore, Yeshu Credo Atuega, say Georging Obe or Bed up here, hallelujah. Piashinama Bonjiba say, Yoma Kanjinga Kangego. Alopaya, though Pie, Yakuri, Atuedo, Api, Piao Maya, do Yaubima, told the king Api, Aping Yema. Ke chodo mujindo yao mi hu ta yue myo lin sia shi a tui do ga chdo ko ba lo pe le ke chodo mu chin ba le ke chodo mu chin hallelujah hallelujah Hebrew kanji 73ခန်းငယ်စနစ်Hebrew kanji 73ခန်းငယ်စနစ်ပြီးရင်တစ်ကောခန်းကြီး6ခန်းငယ်19 20အားလုံးဖတ်ရအောင်တဲ့တော့ထိုတို့နဲ့အညီယေရှုသည်မိမိအသွေးအားဖြင့်လူများကိုစင်ကြယ်စေခြင်းကမြို့တကားပြင်၌အသေးခံတော်မူ၏ယေရှုသည်မိမိအသွေးအားဖြင့်လူများကိုဘာလို့ပေးလဲစင်ကြယ်စေတယ်ဘာလို့ပေးလဲစင်ကြယ်စေတယ်စာရမာနကတင့်ကိုနေနေညာပြောမယ်နင်ကညစ်ညမ်းတော်သူဟာပါဇက်ထဲမှာလည်းတောက်လျှောက်ခိုင်နေရဲ့ပြည့်စေလေကွန်းရဘီရတယ်မျိုးစုံမစင်ကြယ်တော်သူအမျိုးစုံပြည့်သိမ့်မယ်တို့ပေမဲ့လေတင်းဒီနောင်တတရားနဲ့ဘုရားသခင်ဘက်ကိုလှည့်လာပြီးတော့မှစွန့်လို့အသွေးတော်ကို claim လို့ကျွန်တော်ဒီစင်ကြယ်တော်သူဖြစ်တယ်ပြောပိုင်ခွင့်ရှိတယ် hallelujah hallelujah တောက်စားစားနေတော့စင်ကြယ်ပြီးသားမလို့နဲ့ပေါ့နော်တောက်စားစားနေတော့စင်ကြယ်ပြီးသားလို့တော့မရအောင်နော်ကိုယ်စွန့်လို့ရတယ် amen hallelujah နောက်ဆုံးတစ်ချက်တစ်ကောခန်းကြီး6ငယ်19 20တစ်ကောခန်းကြီး6ငယ်19 20ဆက်ပြီးတော့ထိုးပေးပါအဲ့ဒါဖြစ်ရင်ကျွန်တော်ဝန်ခံခြင်းလုပ်မယ်ယုံရင်အသွေးတော်ကတင့်ကိုဒီနေ့လွတ်မြောက်ခွင့်ပေးမှာဖြစ်တယ်ပြန်ပြောမယ်ကျွန်တော်လွတ်မြောက်ခွင့်ပေးမှာမို့ယုံရင်အသွေးတော်ကတင့်ကိုဒီနေ့လွတ်မြောက်ခွင့်ပေးမှာဖြစ်တယ်ဟာလေလုယာအားလုံးဖတ်ရအောင်တဲ့တော့အဘယ်သို့နည်းသင်တို့ကိုခန္ဓာသည်ဖျားသခင်ပေးသနာတော်မူသောဝိညာဉ်တော်တည်းဟူသောသင်တို့အထဲ၌ကျင်းဝတ်၍တန့်ရှင်းသောဝိညာဉ်တော်၏ဗိမာန်ဖြစ်ကြောင်းကို၎င်းမိမိတို့ကိုမိမိတို့မပိုင်ကြောင်းကို၎င်းမသိကြသလောသင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့် hold on သင်တို့သည်အဖိုးနှင့်ဝယ်တယ်လို့ပြောတဲ့အခါမှာယေရှုရဲ့အသွေးနဲ့ဝယ်တယ်လို့ပြောချင်တာဖြစ်တယ်ဟာလေလုယာယေရှုရဲ့အသွေးရဲ့အဖိုးကိုပြောတာဖြစ်တယ်တင်တို့သည်အဖိုးနှင့်ဝယ်တော်မူသောသူဖြစ်သောကြောင့်ဖျားသခင်ပိုင်တော်မူသောတင်တို့၏ကိုယ်ခန္ဓာနှင့်စိတ်ဝိညာဉ်အပြင်ဖျားသခင်ဂုဏ်တော်ကိုထင်ရှားစေကြလော့ရောက်တဲ့ဖျားရှင်ကောင်းချီးပေးပါစေရောက်တဲ့ဖျားရှင်ကောင်းချီးပေးပါစေကြည့်နော်ပတ်တခါညမှာ the blood of the lamb တိုးတငယ်ရဲ့အသွေးကတန်းနဲ့ချီသောသူများကိုsalvation ကယ်တင်ခြင်းပေးတယ်
protection ကာကွယ်ခြင်းပေးတယ် prosperity ကြွယ်ဝခြင်းပေးတယ်တန်းတဲ့ချီတော်သူများလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်မှာခရစ်တော်သုံးခဲ့သောအသွေးတော်ကတင်းရဲ့အသက်တာမှာခုနကျွန်တော်တစ်ခုပြီးတစ်ခုဖတ်ပြီးဘာတွေပေးတယ်လဲဆိုတော့တင်းရဲ့အသက်တာမှာယေရှုခရစ်ရဲ့အသွေးတော်ကရွေးနှုတ်ခြင်းပေးတယ်ဆေးကြောပေးတယ်ကယ်ချွတ်ပေးတယ်စင်ကြယ်စေတယ်တင်းရဲ့ကိုယ်ခန္ဓာတစ်ခုလုံးကိုဗိမာန်တော်ဖြစ်ဘုရားသခင်သုံးပေးတာဖြစ်တယ်ဟာလေလုယာဟာလေလုယာအာဘေလရဲ့အသွေးကဂလက်စားချခြင်းអော်တယ်ကျိန်ခြင်းအတွက်អော်တယ်အစိမပြေခြင်းအတွက်អော်တယ်ယေရှုခရစ်တော်ရဲ့သွန်လောင်းသောအသွေးတော်ကခဏနေကျွန်တော်အဲ့ဒါကိုခဏမြည်ဝဲစားသုံးမှာဖြစ်တယ်ခရစ်တော်သွန်လောင်းသောအသွေးတော်ကသင်ကိုရွေးနှုတ်ထားပြီးသားဖြစ်တယ်ဆေးကြောထားပြီးသားဖြစ်တယ်ကယ်ချွတ်ထားပြီးသားဖြစ်တယ်စင်ကြယ်စေထားပြီးသားဖြစ်တယ်ဆိုတော့ဒီနေ့အားလုံးနေ့ရက်စဉ်တိုင်းကျွန်တော်တို့အောက်မေ့ဖို့ဖြစ်တယ်ဟာလေလုယာဟာလေလုယာဘယ်နှယောက်ကယေရှုခရစ်တော်သွန်လောင်းသောအသွေးတော်အဖြစ်ယေရှုတင်တယ်ဒီမှာရှိတော်ယုံကြည်သူများအာမင်ရောက်တမ်းဖျားရှင်ထုကောင်းချီးပေးပါစေအဲ့ဒါကြောင့်ဗျာတဲ့စနစ်ရောက်လာတဲ့အခါမှာသခင်ယေရှုကိုယ်တိုင်ယောဟန်နာမှာပြန်လဲပြီးတော့ဖွင့်ဟလာပြီးတော့မှငါသားသမီးတို့တင်တို့ရဲ့အောင်မြင်ခြင်းကတခြားကြောင့်မဟုတ်ဘူးငါသွန်လောင်းထားပြီးတော့အသွေးတော်ကြောင့်လောကမှာကောလောကုတ္တရာမှာကောငါရဲ့အသွေးအဖြစ်တင်တို့ဒီအောင်မြင်တော်သူဖြစ်တယ်လို့ပြောတာဖြစ်တယ်ဟာလေလုယာဟာလေလုယာလောကမှာကျွန်တော်တို့ကိုအောင်မြင်ခြင်းမဲ့ယေရှုခရစ်တော်ဘုရားကိုအားရပါလက်ခုပ်တီးလက်အတန်လွှဲလက်ချီးမွမ်းရအောင် praise the lord woo hallelujah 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 အားလုံးမတည့်ရအောင်ယုံကြည်သူများယုံကြည်စွာနဲ့ကျွန်တော်နောက်နေပြီးတော့မှဝန်ခံပါတင်စိတ်နှလုံးအကျွမ်းမဲ့နဲ့ဝန်ခံတယ်ဆိုရင်ဒီနေ့အသွေးတော်တကူကတင့်ကိုလွတ်မြောက်ခွင့်ပေးမှာဖြစ်တယ်။အဖက်ခန်းကြီး1:8ထဲမှာတင့်ကိုအသွေးတော်အားဖြင့်ရွေးနှုတ်ထားပြီးပြီလို့ပြောတယ်။1ယောခန်းကြီး1ငယ်ခေါ်မှာတင့်ကိုရွေးနှုတ်ထားပြီးပြီလို့ပြောတယ်အသွေးတော်အားဖြင့်ယောမခန်းကြီး9ခန်းငယ်6ထဲမှာအသွေးတော်အားဖြင့်တင့်ကိုကယ်ချွတ်ထားပြီးပြီလို့ပြောတယ်။ဟေဘရဲခန်းကြီး73ခန်းငယ်7မှာအသွေးတော်အားဖြင့်တင့်ကိုစင်ကြယ်စေထားပြီးပြီလို့ပြောတယ်ပြီးတဲ့အခါမှာတစ်ကောထဲမှာတင်းရဲ့ကိုခန္ဓာတွေဘုရားသခင်ရဲ့ဗိမာန်တော်ဖြစ်တယ်လို့ဘုရားသခင်ပြောထားပြီးသားဖြစ်တယ်။အဲ့ဒါကြောင့် depression တွေဘုရားသခင်ထားနေလာတာမဟုတ်အသွေးတော်ကစင်ကြယ်ထားပြီးစားတွေထားစေပြီးသားဖြစ်တယ်။စိတ်ဓာတ်ကြခြင်းတွေနှုံချခြင်းတွေမကြမ်းမာခြင်းတွေအမျိုးစုံသောတိမ်ငယ်ခြင်းတွေမကောင်းသောအရာအားလုံးဒီစာဒမာနကဖြစ်တယ်အဲ့ဒါတွေအားလုံးကိုအောင်မြင်ကျော်လွှားနိုင်ဖို့လို့အသွေးတော်နဲ့ကျွန်တော်တို့ကိုစေးကြောတန့်စင်ရွေးနှုတ်ထားပြီးသားဖြစ်တယ်ဟာလေလုယာများစွာသောအခါမှာကျွန်တော်ရဲ့ကိုယ်ခန္ဓာကျွန်တော်ရဲ့အသွေးခေါ်မှာစာဒမာနကိုအခွင့်ပေးလွန်တဲ့အခါမှာခရစ်တော်လှုပ်ဆောင်ခဲ့ပြီးသောအရာတော်မှကြော်ပြီးတော့မှကျွန်တော်တို့ကိုချနင်းနေတာဖြစ်တယ်အသွေးတော်အဖြစ်သင်ဒီအောင်မြင်တော်သူဖြစ်တယ်ဟာလေလုယာအသွေးတော်ဖြင့်သင်ဒီအောင်မြင်တော်သူဖြစ်တယ် praise the lord အသွေးတော်ဖြင့်သင်ဒီစင်ကြယ်တော်သူဖြစ်တယ် hallelujah အဲ့ဒါကြောင့်မျက်စိမိတ်ပြီးတော့မှဒီဝန်ခံခြင်းကိုကျွန်တော်နောက်နေကျေးဇူးပြုလိုက်ဆိုစေခြင်းနဲ့သင်ယုံကြည်စွာနဲ့ဝန်ခံအသွေးတော်တကောကဒီနေ့မှာသင်ကိုလွတ်မြောက်ခြင်းပေးမှာဖြစ်တယ်မျက်စိမိတ်ပြီးတော့မှကျွန်တော်နောက်နေကျေးဇူးပြုဒီဝန်ခံခြင်းကိုကြွေးကြော်ပြီးတော့မှဝန်ခံစေခြင်းပါတယ်လို့ကြည်ကြဲလေးဝန်ခံပေးပါကျွန်ုပ်ကိုခန္ဓာသည်တန်ရှင်သောဝိညာဉ်တော်ဤဗိမာန်ဖြစ်သည်ယေရှုခရစ်၏အသွေးတော်အားဖြင့်ရွေးနှုတ်ထားပြီးကယ်ချွတ်ထားပြီးဆေးကြောထားပြီးစင်ကြယ်စေပြီးဖြစ်သည်တို့ဖြစ်၍ယေရှုခရစ်အသွေးတော်ကြောင့်စာရန်သည်ကျွန်ုပ်အထဲ၌ကျွန်ုပ်အပေါ်၌အဘယ်တကိုးမြမရှိနေရယူလို့မရပါယေရှုနာမနဲ့ဝန်ခံပါ၏ဟာလေလုယာဟာလေလုယာဟာလေလုယာနောက်ဆုံးတစ်ခါယုံကြည်စွာနဲ့ကြဲလေးဝန်ခံပြီးတော့မှလောကဝိညာဉ်လောကယုတ်လောကအကုန်လုံးစာရမာနအကုန်လုံးကြောက်အောင်ကြဲလေးယုံကြည်စွာနဲ့ဝန်ခံရအောင်တင်းရဲ့အသက်တာမှာ addiction เนาะဆွဲလန်းတာတွေမချီမလွတ်မြောက်နိုင်တာတွေချီနှောင်တာတွေလေးလံတာတွေဖျားခြင်းနာခြင်းတွေအားလုံးအတွက်လည်းဝန်ခံပါအသွေးတော်ကတင့်ကိုစေးကြောထားပြီးသားဖြစ်တယ်တ
န့်စင်ထားပြီးသားဖြစ်တယ်အောင်မြင်ခြင်းပေးထားပြီးသားဖြစ်တယ်ဟာလေလုယာတန်ရှင်တော်ဝိညာဉ်တော်ဘုရားသခင်ကအသွေးတော်ကိုအမိပြုပြီးတော့မှသင်ရဲ့အသက်တာမှာလှုပ်ရှားလာမှာဖြစ်တယ် praise the lord hallelujah ယုံကြည်ပါဝန်ခံတဲ့အတိုင်းတန်ရှင်တော်ဝိညာဉ်တော်ဘုရားသခင်အသွေးတော်ကိုအမိပြုပြီးတော့မှအလုပ်လုပ်လာမှာဖြစ်တယ်နောက်ဆုံးဝန်ခံစေခြင်းနဲ့ကျွန်ုပ်ကိုခန္ဓာသည်တန်ရှင်တော်ဝိညာဉ်တော်ဤဗိမာန်ဖြစ်သည်ယေရှုခရစ်၏အသွေးတော်အဖြစ်ရွေးနှုတ်ထားပြီးကယ်ချွတ်ထားပြီးစေကြောထားပြီးစင်ကြယ်စေပြီးဖြစ်သည်သို့ဖြစ်၍ယေရှုခရစ်အသွေးတော်ကြောင့်စာရန်သည်ကျွန်တော်အထဲ၌ကျွန်တော်အပေါ်၌အဘယ်တကောမြမရှိနေရယူလို့မရပါယေရှုခရစ်တော်နာမ၌ဝန်ခံကြွေးကြော်ပါ၏အောင်မြင်စွာတဲ့လက်ခုပ်တီးလေးကျွန်တော်ဝန်ခံရအောင် praise the lord hallelujah hallelujah အဲ့ဒါကြောင့်သင်ရဲ့တက်တာ၌ depression တွေအမျိုးစုံသောအရာတွေခံစားပြီးဆိုရင်ဒီအသွေးတော်ရဲ့ကြွေးကြော်ခြင်းကိုကြွေးကြော်ပါအလကားပြောလို့ကောင်းလိုက်တာဆိုပြီးတော့ပြောတာမဟုတ်နှုတ်ကပတ်တော်ဖတ်သွားတော့နှုတ်ကပတ်တော်အားလုံးကိုအခြေပြုပြီးတော့ဝန်ခံကြတာဖြစ်တယ်ဟာလေလုယာဟာလေလုယာနှုတ်ကပတ်တော်ပေါ်မှာအမြဲတမ်းအလှုပ်လို့သောဘုရားသခင်ဖြစ်တယ်ဟာလေလုယာတင်းရဲ့ theory ပေါ်မှာအလှုပ်လို့သောဘုရားမဟုတ်တင်းရဲ့ philosophy ပေါ်မှာအလှုပ်လို့သောဘုရားမဟုတ်ဘူးနှုတ်ကပတ်တော်ပေါ်မှာအမြဲတမ်းအလှုပ်လို့သောဘုရားသခင်ဖြစ်တယ်ဟာလေလုယာဝန်ခံတော်ရာဒီနှုတ်ကပတ်တော်ပေါ်မှာဒါလေအမြင်ပြုပြီးတော့ဝန်ခံကြတာဖြစ်သောကြောင့်ကျွန်တော်ယုံကြည်တယ်သင်တို့ရဲ့တက်တာတော့ဘုရားသခင်ကအံ့ဩပဲလွတ်ခြင်းကိုခွင့်ပေးမှာဖြစ်တယ်Hallelujah. Hallelujah.